ကိုနိုဟာရွာဘက်ကိုပူးပေါင်းလာဖို့အတွက်ရှီကာမာရုအေးဒါကိုကမ်းလှမ်းလိုက်တာကြောင့်အခြေအနေအပြောင်းလဲတွေကိုစတင်ဖြစ်ပေါ်လာပါတယ်။သူမရဲ့ဆွမ်းအားကိုမကြခင်မှာရောက်လာတော့မဲ့နာရူတိုဆာစကေရုတောင်မှတွန်းလှန်နိုင်မှာမဟုတ်တာကြောင့်အခုလိုမျိုးပြောင်းလဲဖို့ကြိုးစားတာပဲဖြစ်ပါတယ်။ရှီကာမာရုရဲ့ကာဝါကီနဲ့နီးစပ်ခြင်းနဲ့ဆိုရင်ရွာနဲ့ပူးပေါင်းဖို့အတွက်ကိုကမ်းလှမ်းမှုကိုနားထောင်ပြီးတဲ့အခါမှာတော့အေးဒါကသူမရဲ့မျက်လုံးကိုစတင်အသုံးပြုလိုက်ပါတယ်။ဒီပန်နယ်မှာဆိုရင်တော့အေးဒါရဲ့မျက်လုံးကငကိုပုံစံကနေပြီးတော့ပုံစံပြောင်းလဲသွားတာကိုမြင်တွေ့ရမှာပါ။ဒါကြောင့်မလို့သူမရဲ့မျက်လုံးဟာဒိုဂျေဆုကိုအတီးပြုလိုက်ပြီးဖြစ်ပြီးတော့ဒီမျက်လုံးကြောင့်ပဲအရာအလုံးကိုမြင်နိုင်နေတဲ့ဆိုတာကတော့တေချာသွားစေခဲ့ပါတယ်။ဒါလိုနဲ့သူမရဲ့မျက်လုံးပြောင်းလဲသွားခဲ့တာကိုရှီကာမာရုကလည်းတတိထားမိသွားပြီးတော့ကုတ်ကတော့သူမရန်သူတွေနဲ့ကိုပူးပေါင်းသွားမှကိုမလိုလားတာကြောင့်ဒီလိုမျိုးမလုပ်ဖို့အတွက်ကိုတားလိုက်ပါတယ်။ဒါပေမဲ့လို့အေးဒါကတော့ဒီလိုမျိုးဆုံးဖြတ်ချက်တွေကိုသူမကိုယ်တိုင်ချခွင့်ရှိတာကြောင့်လာပြီးတော့မစိုးမိုးနဲ့ဆိုပြီးတော့ပြန်ပြောလိုက်ပါတယ်။ရှီကာမာရုတယောက်ကတော့အေးဒါဘာလို့နေလဲဆိုတာကိုမသိတာကြောင့်စောင့်ကြည့်နေရတဲ့အချိန်မှာပဲနာရူတိုကတော့ရုံးခန်းကိုအရင်ဆုံးရရှိလာခဲ့ပါတယ်။တကားကိုဖွင့်ဖို့ကြိုးစားခဲ့ပေမဲ့လို့လှုပ်ဝက်နံပါတ်ကိုပြောင်းထားပြီးဖြစ်တာကြောင့်ဖွင့်လို့မရဘူးဖြစ်နေခဲ့ပါတယ်။ဒါကြောင့်မလို့ဘာတွေဖြစ်နေလဲဆိုတာကိုရှီကာမာရုထံကိုဆက်သွယ်ပြီးတော့မေးတဲ့အခါမှာတော့ရှီကာမာရုကတော့အရေးပေါ်အခြေအနေတွေကြောင့်ဒီလိုမျိုးဆုံးဖြတ်ထားရတာဖြစ်ပြီးတော့အခြေအနေတွေကအထီးခိုက်မခံနိုင်ဘူးလို့သာတတိပေးလိုက်ပါတယ်။သူတို့တွေဝင်လာရင်လည်းရန်သူရဲ့စွမ်းအောက်ကိုကြာဆုံးသွားမှဖြစ်တာကြောင့်တကားအပြင်မှာစောင့်နေပေးဖို့ကိုတောင်းဆိုလိုက်ပါတယ်။နောက်ပြီးတော့တကားကိုလည်းဖျက်ဆီးပြီးတော့မဝင်လာဖို့တတိပေးလိုက်ပြီးတော့ရွာရဲ့ဗန်ဒာရေးအခြေအနေတွေကနှစ်တိုင်းကြာဆင်းနေတာလို့ဆိုလိုက်ပါတယ်။ကြည့်ရတာကိုနိုဟာရွာကလည်းစီးပွားရေးအဆင်မပြေဘူးထင်ပါတယ်။ဒီချိန်မှာဘရိုတိုနဲ့ဆာစကေကလည်းနာအိုတိုထံကိုရောက်ရှိလာပြီးတော့ဒါကိုအေးရာကတော့တည်သွားခဲ့ပါတယ်။ဒါကြောင့်မလို့ရှီကာမာရုကိုမင်းရဲ့မိတ်ဆွေတွေဒီကိုဝင်လာမယ်ဆိုရင်စွမ်းအားအောက်ကိုတက်ရောက်သွားမှာဆိုလို့တားဆီးထားတာလားဆိုပြီးတော့မေးလိုက်ပါတယ်။သူတို့ရဲ့ကြံစီတွေအကုန်လုံးကိုအေးရာကသိရှိနေတာကြောင့်ရှီကာမာရုအံ့ဩသွားပြီးတော့တစ်ဆက်တည်းမှာဒါကသူမရဲ့မျက်လုံးကြောင့်ဆိုတာကိုနားလည်သွားခဲ့ပါတယ်။အာမာဒိုကလည်းစိတ်ချင်းဆက်သွယ်ထားရကနေပြီးတော့ဒီမျက်လုံးကိုစရင်ဂန်လို့ခေါ်ပြီးတော့တကဘာလုံးမှာဖြစ်ပျက်နေသမျှကိစ္စတွေကိုမြင်နိုင်တယ်လို့ဆိုပါတယ်။ဒါရီမကတည်ပဲနဲ့အတိတ်ကဖြစ်ခဲ့တဲ့ကိစ္စတွေကိုပါအချင်းတစ်ခုလောက်ထိကိုမှမြင်နိုင်တာကြောင့်သူ့ကိုဘာမှကိုဖုံးကွယ်ထားလို့မရဘူးလို့ဆိုလိုက်ခဲ့ပါတယ်။အချင်းတစ်ခုလောက်ထိဆိုတာကိုရှင်းပြပေးရမယ်ဆိုရင်တော့အေးဒါမမွေးခင်ကအချင်းဖြစ်ပါတယ်။အတိတ်ကိုပြန်လည်မြင်နိုင်တယ်ဆိုပေမဲ့လို့သူမမွေးခင်အချိန်တုန်းကကိစ္စကိုတော့မသိနိုင်ပါဘူး။သူမကိုမွေးတယ်လို့ဆိုတဲ့နေရာမှာလည်းအာမာဒိုဖန်တီးထားတာပဲဖြစ်နိုင်တာကြောင့်တိတ်မကြသေးခင်5-6နှစ်လောက်ကဖြစ်မယ်လို့ထင်ရပါတယ်။အင်ဒိုရဲ့အစွမ်းနဲ့သူတို့စကားပြောနေတာကိုတော့မကြားနိုင်သေးတာကြောင့်ကတ်ကောင်းတယ်လို့ဆိုရမှာပါ။အေးဒါကတော့ရှီကာမာရုအခုလိုမျိုးကိုကမ်းလှမ်းတာကိုသူကတော့အံ့ဩလဲလို့ဆိုပါတယ်။သူမကိုကာရာရဲ့အစိပ်ပိုင်းတစ်ခုပဲလို့ယူဆထားတာကြောင့်ရန်သူတွေဖြစ်နေပေမဲ့လို့သူနဲ့ရွာကြားထဲမှာဘာရန်ညိုးမှမရှိတာကတော့အမှန်ပဲလို့ဆိုပါတယ်။ရှီကာမာရုကလည်းတကယ်လို့သာမင်းကုတ်ကိုဆက်ပြီးတော့ကူညီနေမယ်ဆိုရင်ရွာရဲ့ရန်သူဖြစ်လာရမယ်လို့ပြန်လဲချင်းချောက်လိုက်ပါတယ်။ဒီနေရာမှာနည်းနည်းရှင်းအောင်ပြောရမယ်ဆိုရင်တော့အေးဒါကဖြစ်နေတဲ့ကိစ္စတွေကိုပဲမြင်နိုင်တာဖြစ်ပါတယ်။တခြားသူတွေရဲ့စိတ်ကိုမမြင်နိုင်တာကြောင့်စိတ်ချင်းဆက်သွယ်ထားတဲ့ဂျေဆုဖြစ်တဲ့အင်ဒိုရဲ့ဂျေဆုကနေပြောနေကြစကားတွေကိုမကြားနိုင်တာပဲဖြစ်ပါတယ်။နောက်ပြီးတော့ရှေ့ကဖြစ်ပျက်တွေမှာလည်းအေးဒါဟာဘရိုတိုထန်ကိုမမိုရှိကရောက်လာပြီးဆိုပြီးတော့လည်းစကားတွေပြောခဲ့တာတွေမမြင်နိုင်တာတွေဟာတော့အချင်းရက်တန့်ထားတဲ့ပြင်ကုန်မှာဝင်းချင်းချင်းစကားပြောတာမျိုးဖြစ်တာကြောင့်မြင်လို့မရတာပဲဖြစ်ပါတယ်။ကျွန်တော်ရဲ့ Anime If Telegram ကိုလည်း description မှာထည့်ပေးထားတာကြောင့်တွားရကြည့်ရှုလို့ရပါတယ်။ဒီမှာတင်ဆက်ပေးနေတဲ့ anime တွေကိုအကောင်းဆုံးပေါ်စံနဲ့မြန်မာစာတန်းထိုးပေးမှာဖြစ်တာကြောင့်သဘောကျမယ်ဆိုရင်လည်းဝင်ရောက်နိုင်ပါတယ်။ဒီလိုနဲ့တစ်ဖက်မှာကာဝါကီထံမှာတော့ဆူမီရဲကတော့စကားများနေပြီးတော့အခုနှစ်ယောက်စလုံးအဆင်ပြေနေတာကြောင့်ဝမ်းသာစရာပဲလို့ဆိုပါတယ်။ကာဝါကီကတော့သူ့ရဲ့ဆန္ဒမပါဘဲနဲ့အာမာဒိုကာမှာပေးခဲ့တဲ့ကိစ္စကိုမကျင်တတ်နေပြီးတော့ဒါပေမဲ့လည်းစွမ်းအားကိုတကယ်တမ်းသူကိုယ်တိုင်ကလက်ခံလိုက်တာကြောင့်ပေါ်လာတာဖြစ်တာကိုလည်းပြန်လည်စဉ်းစားမိပြီးတော့အပြစ်မတင်တော့ပါဘူးပထမဦးဆုံးအချိန်ဖြစ်ကာမရှိနေတာကိုကောင်းတယ်လို့ခံစားရကြောင်းပြောပေမဲ့ဆူမီရဲကတော့သူမရဲ့မြင်မှာအာမာဒိုဒီမှတ်ကိုပေးခဲ့တာတခြားသောမကောင်းတဲ့ရည်ရွယ်ချက်ရှိနေအောင်မယ်လို့ခံစားရကြောင်းပြောပါတယ်တစ်ဖက်မှာတော့အခြေအနေတွေမကောင်းတော့ဘူးဖြစ်တာကြောင့်ကုတ်ကအာမာဒိုကိုနှိပ်စက်လိုက်ပြီးတော့သူ့ရဲ့ limiter တွေကိုအမြန်ဆုံးဖျော်ပေးဖို့အတွက်ကိုမှအကြက်ကင်နေပါတယ်အာမာဒိုကလည်းအစကတည်းကသူ့ရဲ့ခန္ဓာကိုယ်နာကျင်လာမယ်ဆိုရင်လုံးမိမာလို့ကိုကြိုပြောထားတဲ့သူဖြစ်တာကြောင့်သူပေးလိုက်မိတော့မယ်ဆိုပြီးတော့ရှီကာမာရုကိုပြောလိုက်ပါတယ်ဒါပေမဲ့လို့ရှီကာမာရုကတော့နည်းနည်းလောက်ကိုမှထပ်ပြီးတော့တိခန့်ထားဖို့အတွက်ကိုတောင်းဆိုလိုက်ပြီးတော့တကယ်လို့ခမည်းတည်သွားမယ်ဆိုရင်ကုတ်က limiter တွေကိုဘယ်တော့မှဖျော်လို့ရတော့မှာမဟုတ်ပဲနဲ့တကယ်လို့ခမည်းကဖျော်ပေးလိုက်မယ်ဆိုရင်သူကခမည်းကိုမလို့အပ်တော့တာကြောင့်ချက်ချင်းတက်ပစ်လိုက်မှလို့ဆိုပါတယ်ဒါပေမဲ့လို့အာမာဒိုကတော့အဲ့လိုမျိုးကိစ္စတွေထိကိုမရောက်သေးခင်မှာပဲသူကြောက်ပြီးတော့တည်သွားနိုင်တယ်လို့ပြောဆိုနေခဲ့ပါတယ်ဒီချိန်မှာပဲအေးဒါကတခုခုကိုခန်းစားပြီးသွားတာကြောင့်ဒီနေရာကချက်ချင်းကိုမှထွက်သွားဖို့တက်ကိုကုတ်ကိုတတိပေးလိုက်ပါတယ်ဘာလို့လဲဆိုရင်တော့ဒီနေရာကိုကာဝါကီလာနေပြီဆိုတာသူမသိနေပြီးတော့သူတို့အနေနဲ့ရင်ဆိုင်လို့မရတာကြောင့်ထွက်သွားကြဖို့အတွက်ကိုပြောတာလည်းဖြစ်ပါတယ်ရှီကာမာရုကလည်းကာဝါကီမှာအရာဝတ္ထုတွေကိုချုံလို့ရတဲ့ဆူကူနာဟီနိုနာရှိနေတာကိုသိတာကြောင့်သူရောက်လာမယ်ဆိုရင်လည်းအမှတ်တွေကိုဖျက်ဆီးပစ်လိုက်မှဖြစ်တာကြောင့်ဒီကောင်တွေပြေးစရာမရှိတော့ဘူးလို့တွက်ဆလိုက်ပါတယ်နောက်ပြီးတော့တကားပေါက်ကပိတ်ထားတယ်ဆိုပေမဲ့လို့ကာဝါကီကသူ့ကိုယ်သူချုံပြီးတော့ဝင်လာလို့ရနေတာကြောင့်ရလာနိုင်တယ်ဆိုတာကိုလည်းသိနေခဲ့ပါတယ်ကာဝါကီကလည်းခန္ဓာကိုယ်တေးပြီးတော့လေဝင်ပေါက်ကနေပြီးတော့ဝင်လာနေပါပြီနောက်ပြီးတော့အာမာဒိုကတော့ကာဝါကီဆိုရင်အေးဒါရဲ့ဆွမ်းအားကမတက်ရောက်နိုင်ကြောင်းကိုရှင်းပြပါတယ်သူ
သူမရဲ့ညှို့ငင်တဲ့စွမ်းအားကလည်းဆွေမျိုးတွေနဲ့အိုဆူဆူကီတွေအပေါ်မှာအလုံးမဖြစ်ဘူးလို့ဆိုလိုက်ပါတယ်။ဒါကြောင့်မို့လို့ဘိုရိုတိုနဲ့ကာဝါကီပေါ်မှာအလုံးမဖြစ်ဘူးဆိုတာကိုတည်သွားတာကြောင့်ရှီကာမာရူကတော့ဒီလိုမျိုးအရေးကြီးတဲ့ကိစ္စကိုဘာလို့အစောကတည်းကမပြောခဲ့တာလဲဆိုပြီးတော့အပြစ်တင်နေပါတယ်။အာမာဒိုကလည်းတကယ်လို့သူသာပြောလိုက်မယ်ဆိုရင်မင်းကကာဝါကီကိုချက်ချင်းဆင့်ခေါ်နေမှာပေါ့ဆိုပြီးတော့ပြောလိုက်ပြီးတော့ကာဝါကီကိုလည်းအထီးကိုက်မခံနိုင်ဘူးလို့သာဆက်ဆိုပါတယ်။အာမာဒိုကတော့ကာဝါကီကိုသူ့ရဲ့အပိုင်ဆိုပြီးတော့ပြောနေတာကြောင့်နှစ်ယောက်သားကတော့ရံမဖြစ်ခင်မှာပဲကိုကတော့အာမာဒိုကိုလက်သေးအမှတ်ထဲကိုအရင်ပစ်ထည့်လိုက်ပြီးတော့သူရဲ့စခန်းစီကိုပို့လိုက်ပါတယ်။သူတို့ထွက်သွားကြတော့မှဖြစ်တာကြောင့်ရှီကာမာရူကလည်းအရေးထိန်ချုပ်ဂျေဆူနဲ့ရအောင်လို့ထိန်ထားလိုက်ပြီးတော့ကာဝါကီရောက်လာတဲ့အချင်းထိကိုမှစောင့်နေခဲ့ပါတယ်။သူတို့နှစ်ယောက်စလုံးဒုက္ခရောက်နေပေမဲ့လို့ကိုကိုရိုင်းတော်မှာဒီစွာတွေကိုဘာမှကိုလုံးလို့မရတာကြောင့်ကုညီမဲသူမဲနေတဲ့အချိန်မှာအဲ့ဒီဒါကတင်ငိမ်စွာနဲ့အနာဂတ်ဒေတာကိုသူမအခုအဖမ်းခံထားရတာကြည့်နေရလို့လားဆိုပြီးတော့မေးလိုက်ပြီးတော့အကူအညီပေးဖို့ကိုဆိုလိုက်ခဲ့ပါတယ်။ဒေတာကလည်းအရန်တွေကိုမှဖုန်းရင်လက်နေပြီးဖြစ်တာကြောင့်ရှီကာမာရူကိုတိုက်ခိုက်ပြီးတော့လွတ်မြောက်သွားအောင်လို့ကူညီပေးလိုက်ပါတယ်။ဒေတာသူမရဲ့စိတ်ကိုမထိန်ချုပ်နိုင်တာကြောင့်ရှီကာမာရူကတော့အပြစ်တင်နေခဲ့ပေမဲ့လို့ဒေတာကတော့ cancel for in လက်ပါပဲ။အဲ့ဒီဒါကတော့သူမမထွက်သွားခင်မှာရှီကာမာရူကိုအရန်ကောင်းတဲ့ကံလမ်းမှုတစ်ခုအတွက်ကိုမှကျေးဇူးတင်လိုက်သေးတယ်လို့ကူညီပေးခဲ့တဲ့ data ကိုလည်းချစ်တယ်လို့ပြောတော့တာကြောင့် data ကတော့နောက်တစ်ခေါက်ကိုပြန်လာခဲ့ဖို့အတွက်နဲ့အရန်ကိုမှချစ်ချောင်းကိုအော်ပြောနေပါသေးတယ်။ကိုကတော့ရှီကာမာရူကိုပါသူ့ရဲ့ရန်သူစီရင်တဲ့ကိုထည့်လိုက်ပြီးဖြစ်တာကြောင့်ထမင်းဝအောင်စားထားဆိုပြီးတော့ချင်းချောက်သွားပါသေးတယ်။ဒီလိုနဲ့ထားခဲ့သူတွေထွက်သွားတဲ့အချိန်မှာကြံခဲ့တဲ့သူတွေကဘာမှကိုမှမလုပ်နိုင်ဘူးဆိုတာကိုခမရတို့ကလည်းကြုံမှုပြီးသားဖြစ်တာကြောင့်ရှီကာမာရူကလည်းလက်လျှော့လိုက်ရပါတယ်။မကြခင်မှာပဲကာဝါကီရောက်လာပေမဲ့လို့လက်သေးအမှတ်တွေပဲကြံ့နေခဲ့ပြီးဖြစ်ပါတယ်။ကာဝါကီကိုရှီကာမာရူကဒီမှတ်တွေကိုမင်းရဲ့မျက်လုံးစွမ်းအားနဲ့ကိုကြုံပေးလို့ရလားဆိုပြီးတော့မေးလိုက်ကကာဝါကီကတော့အာမာဒိုကိုသူမေးစရာရှိတာကြောင့်ဘယ်ရောက်သွားတာလဲဆိုပြီးတော့မေးလိုက်ပါတယ်။ရန်သူစကန်စီကိုရောက်လာတဲ့အာမာဒိုကတော့ထိုနေရာမှာဒီမိုမှာရှိနေတာကိုတွေးလိုက်ရတာကြောင့်အရန်ကိုမှအံ့ဩသွားခဲ့ပြီးတော့ကြောက်လန့်သွားခဲ့ရပါတယ်။ကိုကတော့ခုဆိုရင်တော့ကုညီမဲ့သူမရှိတော့ဘူးဖြစ်တာကြောင့်လီမီတာတွေကိုဖြုတ်ပေးဖို့အတွက်ကိုမှဆိုလိုက်ခဲ့ပါတယ်။အာမာဒိုကတော့ဒီလိုမျိုးကိုလုပ်ပေးလိုက်မယ်ဆိုရင်သူ့ကိုတက်ပြစ်အောင်မလားဆိုတော့ကုတ်ကလည်းရိုးရိုးသားသားပဲဟုတ်တယ်လို့ဆိုလိုက်ပါတယ်။ဒါပေမဲ့လို့နာကျင်မှုနဲ့အောင်လို့လုပ်ပေးမှဖြစ်တာကြောင့်ကျေးဇူးတင်တယ်လို့ပြောလိုက်ခဲ့ပါတယ်။ကိုကတော့အတော်လေးကိုမှချင်းချောက်နေတာကြောင့်အာမာဒိုကလည်းသူတကယ်လို့ဖြုတ်ပေးမယ်ဆိုရင်သူ့ကိုလှုပ်ပေးဖို့အတွက်ကိုမှတောင်းဆိုလိုက်ပြီးတော့ကိုယ့်ရဲ့အတင်းချက်ကိုခိုင်းစေမှုတွေကြောင့်ပဲလှုပ်ဝက်စကလုံးကိုပြောလိုက်ပြီးတော့ there is no dress code ဆိုတဲ့စကားကိုပြောလိုက်တဲ့အခါမှာတော့ limiter တွေပြုတ်သွားပြီးတော့ကိုယ့်အစ်ချက်ချင်းပဲမွေးဖွာလာခဲ့ပါတယ်။မိကုန်းငွေတွေပျောက်သွားတဲ့အခါမှာတော့ကိုယ့်ရဲ့မျက်လုံးကမျက်တောင်လေးဟာအဖြူအောင်လေးဖြစ်သွားတယ်လို့ခန္ဓာကိုယ်မှာလည်းအဖြူအောင်နဲ့အများကြီးကိုမြင်ရမှာပါ။ဒီပိုင်းစားထွက်တော့ကတော့ဘယ်လိုပုံစံဖြစ်ရမလဲဆိုတာကိုမသိခဲ့ရပေမဲ့လို့နောက်လာမယ့်အပိုင်းရဲ့ cover ကကိုယ့်ရဲ့ color spread ဖြစ်နေတာကြောင့်မြင်ရမယ့်ပုံစံကတော့အခုတိုင်းပဲဖြစ်ပါတယ်။ဒီပုံစံကြီးကို anime မှာတွေ့ရဖို့မစောင့်နိုင်တော့ပါဘူး။သူရဲ့လက်ကတော့ကာမဟာလည်းအဖြူရန်လုံးဝကိုပြောင်းလဲသွားတယ်လို့ဘယ်သူမှမရှုံးနိုင်တော့တဲ့ခန်းစားချက်ရနေတယ်လို့ကိုယ်တိုင်ပြောလိုက်ပါတယ်။နောက်ပြီးတော့အကြာကြီးနာကျင်ခန်းစားနေရတဲ့အာမာဒိုကလည်းအဆုံးသက်ပေးမယ်လို့ဆိုကတက်ဖြစ်ဖို့အတွက်ကိုမှပြင်ဆင်လိုက်ပါတော့တယ်။ဇလန်ကတော့နောက်နေ့တွေမှာဘာဖြစ်သွားမလဲဆိုတာကိုဆက်လက်စောင့်ကြည့်ရမှာလည်းဖြစ်ပါတယ်။အဆုံးထိကြည့်ရှုပေးကြလို့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။နောက်တစ်ပိုင်းလေးမှာပြန်တွေ့ကြပါမယ်နော်။